ကိုရိုနာဗိုင်းရပ်စ်တန်ကိုကမ္ဘာမှာအဆိုးရွားဆုံးခံရတဲ့ဒေသကတော့အမေရိကန်ပြည်ထောင်စုဖြစ်ပြီးတော့ဒီထဲထဲမှာနယူးယောက်မြို့ဟာအဓိကရောဂါဖြစ်ပွားရနေရာတစ်ခုဖြစ်လာပါတယ်။အမေရိကန်ပြည်ထောင်စုမှာကိုဗစ် -19 ကြောင့်သေဆုံးသူ6000ခွဲကျော်ထဲမှာဒီနယူးယောက်ပြည်နယ်မှာတော့သေဆုံးသူ2000နီးပါးရှိလာနေပြီးတော့ဒီလိုသေဆုံးသူတွေထဲမှာမြန်မာတချို့လည်းပါဝင်ပါတယ်။အခုလိုဒီကိုဗစ် -19 ကြောင့်ဒီကွယ်လွန်သူမြန်မာတချို့ ਨੇ နာမကျန်းဖြစ်နေတဲ့သူတွေကိုအကူအညီပေးနေတာကတော့နယူးယောက်မြို့အခြေစိုက် NHFMM လို့ခေါ်တဲ့ဒီမြန်မာအမျိုးသားလူမျိုးရေးရန်ပုံငွေအဖွဲ့ပါအဖွဲ့ဝင်တဦးလည်းဖြစ်ကုလသမဂ္ဂ UNICEF အငြင်းစားဝန်ထမ်းတဦးလည်းဖြစ်တဲ့ဒေါ်မေတီခကိုဒီနယူးယောက်ရဲ့အခြေအနေနောက်ဒီအဖွဲ့ရဲ့ပတ်မိုးပေးနေတဲ့အစီအစဉ်တွေအကြောင်းကိုကျွန်တော်ဆက်သွယ်မေးမြန်းပြီးတော့တင်ပြပေးထားပါရစေ။မင်္ဂလာပါဒေါ်မေတီခခင်ဗျဒီအမေရိကန်ပြည်အစုမှာ COVID-19 ရောဂါပေါ့လေအဆိုးရွားဆုံးဖြစ်ပွားနေတာကတော့နယူးယောက်ပါ။ဆိုတော့နယူးယောက်ရဲ့ဒီနောက်ဆုံးအခြေအနေလေးကိုပြောပြပေးပါလား။ဟုတ်ကဲ့ရှင်ကိုအောင်ဟိုကျွန်တော်တို့ဒီနယူးယောက်မှာပေါ့နော်ဟို US တစ်ခုလုံးမှာဆိုရင်တော့နယူးယောက်စီးတီးကအများဆုံးခံရတဲ့စီးရင်နဲ့မှာဖြစ်နေပါတယ်။ဘာဖြစ်လဲဆိုတော့ New York State တစ်ခုလုံးနေနဲ့ဆိုရှင် positive ဖြစ်တဲ့ case က3သိန်းကျော်ဖြစ်နေပြီးတော့ဆုံးပါသွားတဲ့ဥယျာဉ်အဖြစ်က 18,000 ကျော်ရှိပါတယ်။ဒါဒီတဲ့မှာ state ကြီးတစ်ခုရဲ့မှာ New York City ပေါ့ five borough ပေါင်းထားတဲ့ Queens or Brooklyn or Bronx ဆိုဒီဟာမှာဒီ city ထဲမှာဒီ positive cases က 36,000 ကျော်ရှိပြီးတော့ဆုံးပါသွားတာတော့ 12,000 ကျော်အခုလက်ရှိအရသိရပါတယ်ရှင်။COVID-19 ကြောင့်ဆုံးမသွားသူတွေရဲ့မှာဒီမြန်မာတွေလည်းပါတယ်လို့ကျွန်တော်သိရပါတယ်ဆိုတော့အားလုံးဘယ်နှယောက်လောက်ရှိပါလဲအခုဆိုလို့ရှိရင်ကျမတို့အခုဟိုလက်ရှိပေါ့နော်ဟိုစည်ရင်းအရ20နီးပါးပေါ့16ယောက်ဖြစ်သွားပါပြီကျမတို့မှာနာမည်တွေနဲ့တကွာအခုကောက်ခံလို့ရရှိသလောက်ပေါ့နော်16ယောက်ရှိနေပါပြီ20နီးပါးဖြစ်နေပါပြီအားလုံးကရောဒီမြန်မာအမေရိကန်တွေပဲလားကျမတို့အနေနဲ့သိရသလောက်ကတော့တချို့လည်းမြန်မာနိုင်ငံstatus เนี่ยမြန်မာနိုင်ငံသား status နေနေတုံးมาပဲဥပမာအဖြစ်အဲ့ဒီဒီ sushi လုပ်တဲ့အလုပ်သမားလေးတွေနောက်တခြားအလုပ်လုပ်တဲ့ဟိုဟိုလူတွေပေါ့เนาะနောက်ပြီးတော့တချို့လည်း American မြန်မာတွေလည်းပါပါတယ်ရှင့်ဒေါ်မေတီခါတို့အနေနဲ့ပေါ့လေဟိုအခုလို့ဒီဆုံးမသွားတဲ့သူတွေနဲ့ပတ်သက်ပြီးတော့လည်းအကူအညီပေးနေတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာဟိုဘယ်လိုအကူအညီတွေပေးပြတယ်ဆိုလဲအကြောင်းလည်းပြောပြပါအောင်ဒီအဖွဲ့ကနေပြီးတော့အခုလက်ရှိဟိုဒီ COVID-19 နဲ့ထိခိုက်ခံရတဲ့ဒီဆုံးကုန်တဲ့အတွေ့ကျမတို့ကဝင်ပြီးတော့ဟိုတက်နေသမျှပေါ့เนาะအတက်နေဆုံးကျမတို့ကူညီမယ်ဆိုပြီးတော့ကျမတို့အချက်အပြင်းအတိအချက်အနေနဲ့ကျမတို့ဘာစလုပ်လဲဆိုတော့ဒီနေထိုင်မကောင်းဖြစ်နေတဲ့သူတွေမြန်မာမိသားစုတွေမြန်မာတွေနေထိုင်မကောင်းဖြစ်နေစေယုံသွားလို့လည်းမရဘူးဆိုရင်သူတို့လက်ရှိချက်ချင်းခေါ်ပြီးတော့ဆရာဝန်တွေကိုမေးနိုင်ဖို့အတွက်ကျမတို့ကဆရာဝန်တွေကိုလှမ်းပြီးတော့ဆက်သွယ်ပြီးတော့မြစ်တပ်ရက်ခံတော့ဆရာဝန်တွေအားလုံး၅ဦးကလည်းဟိုလလလလသူတို့ရဲ့နာမည်တွေနဲ့နံပါတ်တွေနဲ့ပေးပါတယ်အချိန်မျိုးဆက်ပါသူတို့ကကိုမြစ်တာနဲ့အလကားအချက်ညာပေးပါမယ်ပေါ့နော်နောက်အပြင်ကျမတို့ကဘာလုပ်ထားလဲဆိုရင်ဥပဒေပိုင်းနဲ့ပတ်သက်ပြီးတော့လည်းတချို့ကနားမလည်ကြဘူးပေါ့နော်ဒီသေဆုံးသွားတဲ့သူတွေရဲ့ဒီ body ကို blue claim လုပ်မလဲဘာလဲအတွက်ပေါ့လိုအပ်အောင်ဆိုရင်ကျမတို့ရဲ့မြန်မာနိုင်ငံသားပါပဲရှေ့နေတူကိုလည်းကျမတို့ကမြစ်တာရက်ခံတော့သူကလည်းလိုလိုလားလားသူ့နာမည်စာရင်းကိုပေးထားပါတယ်နောက်ဟိုတချို့လိုအပ်သူတွေအတွက်ဇာပနအတွက်ရောစီစဉ်ပေးတယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့အခက်ခဲတွေရှိတယ်လဲကြားရပါတယ်ခင်ဗျအဲ့ဒီအကြောင်းကိုပြောပြပေးအောင်ပေးပြပါတယ်ရှင် because ဘာဖြစ်လို့လဲဆိုတော့ကျမတို့ဒီပြောမယ်ဆိုလို့ရှင် funeral home ကအခက်အခဲအရန်ဖြစ်နေပါတယ်ညောင်မှာအဲ့လိုတေချေတဲ့သေဆုံးကုန်တဲ့သူတွေအရန်များတဲ့အတွက် funeral home မလောက်ပါဘူးမလုံလောက်တဲ့အတွက် New Jersey တို့ဘာလို့တခြားမြို့နယ်တွေကပါအခုဒီတောင်းရပါတယ်အဲ့တော့သူတို့တွေမှာလက်လန်းမပြီးပါဘူးသူတို့ရဲ့ဟိုပူဆွေးတော့ခရောက်မှုကတပိုင်း funeral home ရှာလို့မရတာတပိုင်းနဲ့ဆိုတော့ကျမတို့အဖွဲ့ကနေပြီးတော့ဝင်ပြီးတော့အဲ့တက်နေတဲ့မြန် funeral home ကိုရှာပေးပါတယ်တခါရတဲ့အခါကျပြန်တော့လဲတချို့ကငွေချေးမတက်နိုင်ကြပါဘူးအဲ့တော့အဲ့ဒီအတွက်ကိုလည်းကျမတို့ကတက်နေတဲ့မြန်ငွေချေးကိုကူညီပေးပါတယ်ပံ့ပိုးပေးပါတယ်နောက်ဥပမာလေးတစ်ခုပြောရမယ်ဆိုလို့ရှိရင်ဒီကျမတို့ဒီ New York ရဲ့အပြင်ဘက်ပေါ့ Long Island ဘက်မှာတော်တော်ဝေးဝေးမှရှိတဲ့ဒီအလုသမား sushi အလုသမားလေးတယောက်ဟုတ်တော့မှဆုံးသွားပါတယ်ကျွန်မနေ့ရက်တော့သိမှမှတ်မိတော့ပါဘူးဒါပေမဲ့နာမည်တော့သိပါတယ်ထားပါတော့အဲ့သူဆုံးသွားတဲ့အခါမှာ claim လုပ်မဲ့သူ့ရဲ့ရုပ်အလောင်းကိုလာပြီး claim လုပ်နိုင်သူမရှိပါဘူးအဲ့ဒီအတွက်ကျွန်မတို့ကရအောင်စုံစမ်းပြီးတော့ရဲဌာနရောနောက်ပြီးတော့ဒီ mortuary ကိုပါကျွန်မတို့စုံစမ်းလိုက်တဲ့အခါမှာသူ့ရဲ့ body ကရှိနေပါသေးတယ်ဒါပေမဲ့လာပြီး claim လုပ်တဲ့သူမရှိဘူးစုံစမ်းလိုက်တဲ့အခါမှာ तू ကဆွေးမျိုးသားချင်းလုံးဝမရှိပါဘူးမျိုးရောမှာ तू တယောက်တည်းဒီမှာလာအလုပ်လုပ်နေတဲ့အတွက်တနည်းတစ်ဖုံနဲ့ကျွန်မတို့ရန်ကုန်ကသူ့ရဲ့ဖခင်ဖြစ်သူကိုလှမ်းပြီးတော့ဆက်သွယ်လို့ရသွားပါတယ်အဲ့တော့အခုဆက်သွယ်ထားပါတယ်အခုချိန်မှာတော့ဘာကြောင့်လဲလို့ဆိုတော့ဖခင်ရဲ့ဒ
ဒီသဘောတူညီမှုလက်မှတ်ပေါ့เนาะပါမเนาะအဲ့ဒီလက်မှတ်ကိုလည်း notarize လုပ်ရပါမယ်အဲ့ဒီဟာရမှကျမတို့ကဒီဘက်ကဒီ mortuary တို့ရဲဌာနတို့မှာသွားပြီး claim လုပ်မှဒီ body ကိုပြန်ရပါမယ်ဟိုအဲ့ဒီခါကျရင်ဒီ funeral home ကိုလှမ်းဆက်ပြီး funeral home မှာသွားပြီးတော့ body ကို claim လုပ်မှာပါဘာကြောင့်လဲလို့ဆိုရင် long term မှာတော့နည်းနည်းလေး significant နဲ့နည်းနည်းလေး flexible ဖြစ်ပါတယ်ဟုတ်ကဲ့ဟိုအလှငွေတွေရောဘယ်လိုလက်ခံပေးလက်ခံတာပါလဲပထမဆုံးကျမတို့စတိုင်မင်းနဲ့ခါမှာကျမတို့ကမတီပေါ့နော်မတီငွေကိုထည့်လိုက်ပါတယ်အဖွဲ့ကြီးကထည့်ပါတယ်အဲ့ဒီဟာကိုရင်းပြီးတော့ကျမတို့ဒီ Facebook page မှာ GoFundMe ဆိုတဲ့ link လေးကိုကျမတို့ကတွဲပြီးတော့ကျမရောတခြားအဖွဲ့ဝင်တွေအားလုံးရောအဲ့လို Facebook မှာ share လုပ်ပါတယ်အဲ့ဒီမှာဒီမြန်မာနိုင်ငံသားတွေရောမြန်မာနိုင်ငံသားမဟုတ်တဲ့တွေရောပြီးတော့အမည်မဖော်လို့တွေရောပေါ့နော်နာမည်မဖော်လို့တွေရောထည့်တဲ့အခါမှာကျမတို့ရဲ့ဒီအလှငွေကတိုးတိုးလာပါတယ်ဒီအပြင်ကျမတို့အဖွဲ့ကဘာလုပ်သေးလဲဆိုကျမလည်းအင်မတန်စိတ်ချမ်းသာပါတယ်ပူညီပေးရတဲ့အတွက်ကျမတို့နယူးယောက်ကွန်မြူနတီမှာအဲမတ်အိုမာဆွေဆိုတဲ့ဟိုအမျိုးသမီးတူကဟိုညီမတူပေါ့နော်သူကသူ့ဘာနဲ့သူတရက်မှာဒီ Facebook မှာချိန်ညားပါတယ်သူကသူ့လက်ထိုမြစ်တာနဲ့ပေါ့ဟင်းနေချက်ပြီးတော့လာဖို့ပေးမယ်နေထိုင်မကောင်းတဲ့မြန်မာတွေကျမကိုအကြောင်းချပါဆိုပြီးသူကအဲ့လိုရေးပါတယ်အဲ့တော့ကျမတို့အမြင်နဲ့ဟာဒါသူ့ကိုပံ့ပိုးပေးရမယ်ဆိုပြီးတော့အခုလောလောဆယ်ကျမတို့အဖွဲ့ကအိုမာဆွေချက်တဲ့ခင်းနေပေါ့နော်သူကသူဝယ်ပြီးသူကသူချက်ပါတယ်အဲ့ဒီဟင်းနေပါတယ်အကုန်လုံးကိုကျမတို့ကတပတ်မှနှစ်ချိန်သွားယူပြီးတော့နေထိုင်မကောင်းတဲ့မိသားစုတွေကိုကျမတို့ကပြန်ပြီးတော့ဟိုပံ့ပိုးပြီးတော့သွားပြီးသွားပို့ဆောင်ပေးပါတယ်နေထိုင်မကောင်းတချို့ဆင်းတော်မယူနိုင်ပါဘူးအဲ့လိုမျိုးဆိုရင်လည်းကျမတို့ကအဲ့လိုဖုန်းဆက်ပြီးလာယူရဲ့ဒီဆောင်ပြီးတော့မှယူပါတယ်အဲ့ဒါတပတ်ကိုနှစ်ချိန်လောက်တာဆိုရင်မိသားစုအဖြစ်အဆိုရင်အခုမိသားစု20နီးပါးလောက်ကျမတို့ကူညီနေပါတယ်တော်မေဒီကာရိုရဲ့အခုအဖွဲ့ပေါ်လေဒီမြန်မာမျိုးသားလူမှုရေးရန်ပုံငွေအဖွဲ့ကိုဒီနယူးယောက်မြို့ကန်အဖွဲ့ပေါင်းစုံနဲ့ဖွဲ့ထားတယ်ဆိုပြီးတော့ကျွန်တော်သိရပါတယ်ဟိုဘလို့စုစည်းချရလဲဆိုတာလေးလည်းရှင်းပြပြအောင်ဟုတ်ကဲ့ရှင်ကျွန်မအတူောက်ပေါ့နော် NHFMM လို့ပဲပြောပါမယ်ဟိုဒီအဖွဲ့ကကျွန်တော်တို့လုံခဲ့တဲ့3နှစ်ကစပြီးတော့ဖွဲ့ထားတာပါအဲ့ဒီအခါမှာဖွဲ့တဲ့အခါမှာကျွန်တော်ကဟိုဒီ United States တစ်ခုလုံးမှာဆိုရင်ကျွန်တော်တို့နယူးယောက်မှာရှိတဲ့ဒီနယူးယောက်မြို့အခြေစိုက်ထားတဲ့အဖွဲ့ကြီးခုနှစ်ဖွဲ့နဲ့တတိပုဂ္ဂလတွေပါဝင်တဲ့အဖွဲ့ဖြစ်တဲ့အတွက်ဒီလိုမျိုးစုစည်းပြီးဖွဲ့နေအောင်လဲကျွန်တော်တို့အဖွဲ့ကပုံယူပါတယ်အားလုံးစီစီလုံးလုံးနဲ့ပြီးတော့ဒီအဖွဲ့တွေကဘယ်သူတွေပါလဲဆိုလို့ရှိရင်ဒီတရုတ်မြန်မာအသင်းပြီးတော့မြန်မာနိုင်ငံအိတ်ကုန်တယ်ကြီးများအသင်းပါပါတယ်ပြီးတော့မြန်မာနိုင်ငံဆရာဝန်များအသင်းပါပါတယ်နောက်မြန်မာနိုင်ငံကရှေ့နေများအသင်းပါပါတယ်နောက်ဒီကုလသမဂ္ဂမှာရှိတဲ့မြန်မာဝန်ထမ်းတွေဖွဲ့ထားတဲ့အသင်းကုလသမဂ္ဂမြန်မာအသင်းပါပါတယ်ပြီးတော့ Burma Point လို့ခေါ်တဲ့အသင်းနောက်ရခိုင်တရံလို့ခေါ်တဲ့ဟိုအဖွဲ့လည်းပါပါတယ်အဲ့လိုအဖွဲ့တွေအားလုံးပေါင်းပြီးတော့ကျမတို့အားလုံးကလုပ်ခဲ့တာပါပေါင်းဆက်ခဲ့တာပါပြီးတော့ပထမဆုံးအလှအနေနဲ့ကတော့ရခိုင်ရေးမှာပေါ့နော်ဒီရခိုင်ပြည်နယ်ပြည်လည်နေရာချထားရေးနဲ့စီမံကိန်းဟိုအဖွဲ့ကိုကျမတို့အနေနဲ့ဒေါ်လာ2000 2018ကလှူခဲ့ပါတယ်နောက် 2019 မနှစ်ကကျတော့ကျမတို့ကဒီရေးပေးမြန်မာနိုင်ငံမှာဖြစ်တဲ့အတွက်ဝန်ပြည်နယ်နဲ့ကရင်ပြည်နယ်ကိုလည်းကျမတို့ဒေါ်လာ3000ကျော်လှူခဲ့ပါတယ်အဲ့ဒီအတွက်လည်းကျမတို့ဒီမြန်မာနိုင်ငံဆိုင်ရတာမကြီးပေါ့နော်ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံတာမကြီးရုံးကနေကျမတို့ဟိုတဆင့်ပေါ့ဟိုဘုံပြူတဲ့လက်မှတ်တွေပါလေကျမတို့မှာအကုန်ရှိပါတယ်ဒါဒီအားလုံးကလည်းဒီနယူးယောက်မှာရှိတဲ့မြန်မာမိသားစုတွေအားလုံးဝိုင်းဝန်းကူညီလို့ကျမတို့ဒီလိုလှူနိုင်နေဆိုတာကျမတို့အရင်ဝတ်သားပါတယ်ဟုတ်ကဲ့ကျွန်တော်တို့အခုလိုဖြည့်ချပေးတဲ့အတွက်ထူးကျေးဇူးတင်ပါတယ်ခင်ဗျာကျမလည်းကျေးဇူးတင်ပါတယ်ကျမတခုပြောချင်တာလေးရလीဒီကျမတို့ NHFMM ရဲ့လုပ်ရက်က Facebook ပေါ်မှာလည်းကြည့်ရင်ရှားပါတယ်အဲ့လိုကျမဒီအဖွဲ့ကိုစားပေါ့နော်ဒီအဖွဲ့မှာလာပြီးတော့လှူတဲ့ဒီနာမည်တွေပါလဲတချို့ကနာမည်မပေါ်ပါဘူးအဲ့လိုလှူတဲ့သူတွေအားလုံးမြန်မာမိသားစုတွေပဲဖြစ်ဖြစ်နိုင်ငံခြားသားတွေဖြစ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ပြီးတော့မြန်မာဒီကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံတာမကြီးနဲ့သံယုံမိသားစုကလည်းလှူထားတာရှိပါတယ်အဲ့ဒီအတွက်လည်းကျမဒီနေ့ကနေအားလုံးကိုစားမှတ်တမ်းဒီကျေးဇူးတင်ကြောင်းပြောလိုပါတယ်ပြီးတော့တချို့ကတည်းရိုက်လှူချင်ပါတယ်ဒီ GoFundMe ကလည်းမလှူချင်ပါဘူးကျမတို့ဆီကလည်းတည်းရိုက်မလို့တဆင်မသွားချင်ဘူးတကယ်ထိခိုက်နေလာတဲ့တည်ဆုံသွားတဲ့သူတွေရဲ့ချမ်းရည်သူမိသားစုနဲ့တိုက်ရိုက်လူချင်းနဲ့ဆိုရင်လည်းကျမတို့အဖွဲ့ကလုပ်ပေးနေပါတယ်အဲ့ဒီလိုဆောင်ရွက်ပေးတာလည်း၄ဦးရှိသွားပါပြီအဲ့လိုလည်းဆောင်ရွက်နိုင်ပါတယ်လို့ကျမဒီနေ့ကနေပြောလိုပါတယ်အခုလို့ကျမတို့အဖွဲ့ကိုကိုအောင်တို့ VOA ကနှမ်းပြီးတော့ပေါ့နော် Voice of America ကနှမ်းပြီးတော့မေးတဲ့အတွက်လည်းကျမကျေးဇူးအများကြီးတင်ပါတယ်